ยิงลาวะที่เจ้าก็รอตะกงตะกะดูยุคขเวราฐานะกะกะฐิกะท่าวตานันนาเวเมဖြစ်ပါတယ်ที่เจ้ปูชะแม่บาดายะก็รอสนุฐานิยุคขเวราจองตาจองตุญญาดุติยานิกုံดูเดยุคขเวราจองตาจองตุญญาด้วยบอกโฟวาวาซีโร่บอกโฟตูวาซีโร่ไบโอไดเวอร์ซิตี้แซนคอนเซอร์เวชั่นบาดายะเมဖြစ်ပါတယ်ဒီบาดายะแท้ก็พอลูชั่นจองกูปูชะมาเวဖြစ်တယ် ဟောရီဆယ်ပေါ်လူရှင်းပေါ်လူရှင်းဆိုတာဘာလဲပေါ်လူရှင်းဆိုတဲ့ညဉ့်ဉန်းခြင်းဟာဆိုရင်တဦးတယောက်ချင်းကနေထုတ်လုပ်လိုက်တဲ့ဆုံးဖြတ်ပစ္စည်းတွေကြောင့်ပဲဖြစ်တယ်ဆိုဆိုက်တီတစ်ခုကိုကာကွယ်ထိန်းသိမ်းတဲ့နေရာမှာအရေးကြီးတဲ့ခန်းကဏ္ဍတွေကလည်းညဉ့်ဉန်းခြင်းတွေတော့ပြောင်းလဲမှုတွေဖြစ်စေတယ်ဓာတ်ငွေတချို့ဖြစ်တဲ့ဥပမာကာဗွန်ဒိုင်အောက်ဆိုက်ဓ
CFCS sore class of compound mineral ဖြစ် carbon hydrogen chlorine fluorine အစရှိတာတွေနဲ့ radioactive isotope တွေကတော့နှိရှေလာများစွာ pollution ဖြစ်နိုင်တာကိုတွေ့ရှိနိုင်ပါတယ်။ညဉ့်ဉန်းခြင်းတွေဟာဆိုရင်လေထုထဲမှာဒါမကမြေထုရေထုတွေမှာပါပြန့်နှံ့စေပါတယ် ပေါ်လူရှင်မျိုးစားသုံးမျိုးရှိတယ်ပထမမျိုးစားကတော့ထရီဆိုရာပေါ်လူရှင်ဆော်လန့်ပေါ်လူရှင်မြေထုညဉ္ဉန်းခြင်းဒုတိယမျိုးစားကတော့အကွာတီပေါ်လူရှင်ဆော်ဝါတာပေါ်လူရှင်ရေထုညဉ္ဉန်းခြင်းနဲ့တတိယမျိုးစားကတော့အက်မော့စဖီယာပေါ်လူရှင်ဆော်အဲပေါ်လူရှင်လေထုညဉ္ဉန်းခြင်းလို့ပဲဖြစ်တယ်ဆက်လက်ပြီးတော့ဒီချက်ကထရီဆိုရာပေါ်လူရှင်ခေါ်တဲ့မြေထုညဉ္ဉန်းခြင်းအကြောင်းကိုရှင်းပြမ
ရှိတဲ့ရှာမှုရှိတယ်လမ်းနေမှာဖြစ်ပေါ်နေတဲ့အမိုက်တွေစင်ကြယ်ပေါင်းဒေသတွေမှာရှိနေတဲ့အမိုက်တွေဒါမှမဟုတ်ရင်တန်ရှင်းမှုရှိတဲ့နေကြီးတွေအားဆိုရင်စိုက်ပျိုးရေးလုပ်ငန်းတွေစားလို့ရေးလုပ်ငန်းတွေကိုနှောင့်နှေးစေတဲ့အပြင်ပတ်ဝန်းကျင်လှပရဲ့ပြည်သူတွေရဲ့ကျန်းမာရေးတွေကိုပါစိုးရိမ်ပွေရအန္တရာယ်ဖြစ်စေပါတယ် မြေရုပောင်းဝင်းခြင်းညဉ့်ဉန်းခြင်းအားဆိုရင်ရေရုပောင်းဝင်းခြင်းညဉ့်ဉန်းမှုလောက်အလွယ်တကူပြန့်နှံ့မှုရှိတာကိုလည်းတွေ့ရှိနိုင်ပါတယ်ဒီပုံလေးကတော့စီကံမဲ့စွာဆုံးဖြစ်တဲ့အမိုက်တရိုက်တွေကြောင့်မြေရုညဉ့်ဉန်းမှုကိုပြထားတဲ့ပုံလေးပဲဖြစ်ပါတယ်တန်ရှင်းမှုမရှိတဲ့အမိုက်တွေကိုတနေရာထဲမှာစုပြုံးထားတာမျိုး တန်ရှင်းမှုရောင်းနေတဲ့နေရာမျိုးတွေမှာဆိုရင်ပေါ်လူရှင်းဖြစ်နိုင်တဲ့လားပုံမှုပြီးတော့ဖြစ်စေပါတယ်ဝေ့စ်ဒစ်ပိုဇယ်လို့ခေါ်တဲ့ဆုံးဖြတ်ပစ္စည်းတွေအားဆိုရင်ပေါ်လူရှင်းဖြစ်နိုင်တဲ့ဓိကအကြောင်းရင်းဖြစ်တဲ့အတွက်ကြောင့်မလို့ဒီဆုံးဖြတ်ပစ္စည်းတွေကိုအမိုက်ဘုံးတွေအမိုက်သိန်းတဲ့လှဲတွေနဲ့အမိုက်သိန်းတဲ့ရင်တွေမှာစနစ်တကျဆုံးဖြတ်တင်ပါတယ်အမိုက်တရ
ဆိုတဲ့အန်တရယ်မျိုးတွေဖြစ်စီပါတယ်။ဥပမာအားဖြင့်ပြောရမယ်ဆိုရင်လူတွေစီကမ်းမဲ့စွာဆုံးပြစ်တဲ့ပလတ်စတစ်ဘူးပုံတွေကိုငှက်လေးတွေဝင်ရောက်နေခြင်းအားဖြင့်ပလတ်စတစ်ဘူးရဲ့အပေါက်မှာပိတ်ဆို့ခြင်းဆိုတဲ့အန်တရယ်မျိုးတွေကြုံတွေ့စေရတာမျိုး ဖန်ပလင်းတွေကိုတွင်အောင်တက်တဲ့ဝါတွေတွားတော့တက်တဲ့ဝါတွေဝင်ရောက်မိခြင်းအဖြစ်တည်ဆုံးနိုင်တာမျိုးစတဲ့အန်တရယ်တွေကြုံတွေ့စေနိုင်ပါတယ်။တိုင်းပြည်အများပြားမှာဆိုရင်ပလတ်စတစ်အိတ်တွေတုံးဆွဲခြင်းအားဆိုရင်ပေါ်လူရှင်းဖြစ်နိုင်တဲ့အဓိကအကြောင်းရင်းဖြစ်စေတဲ့ဖြင့်ဂေဟပေဒါစနစ်ကိုလည်းပျက်စီးစေပါတယ်။တန်ရှင်းမှုမရှိတဲ့မြေကြီးတွေဟာဆိုရင်နီလံမျိုးမျိုးနဲ့တက်ရော
ကျွန်တော်တို့ရဲ့အကြောင်းပြုတဲ့နေရာတွေကိုတာဆီးစေခြင်းအဖြစ်တရိတ်ဆန်မျိုးစိတ်တွေကိုလည်းကာကွယ်ပေးရရောက်ပါတယ်။တန်ရှင်းမှုမရှိတဲ့မြေကြီးတွေအားဆိုရင်တော်ရန်တရိတ်ဆန်တွေထက်
ပြောင်းလဲဆိုရင်တော်ရိုင်းတိရစ္ဆာန်မျိုးစိတ်တရားဆိုရင်လူတွေကိုပို့ပြီးတော့အန္တရာယ်ဖြစ်စေပါတယ်။ဘာကြောင့်လဲဆိုရင်တော်ရိုင်းတိရစ္ဆာန်မျိုးစိတ်တရားဆိုရင်လူတွေထက်ပို့ပြီးတော့ရောဂါကိုအန္တရာယ်ကိုခံနိုင်ရရှိလို့ပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ဒီချက်က aquatic pollution လို့ခေါ်တော့ရေထူးညဉ့်ဉဏ်ချင်းအကြောင်းကိုရှင်းပြကြပါမယ်။ရေထဲမှာအမိုက်တရိုက်တွေပုံပုံများပြားလာခြင်းဟာဆိုရင်လည်း ရေထူးညဉ့်ဉဏ်ချင်းအကြောင်းရင်းကိုဖြစ်စေနိုင်တဲ့အကြောင်းရင်းတစ်ချက်ပဲဖြစ်တယ်။ရေထဲမှာပလတ်စတစ်အိတ်တွေများပြားခြင်းကြောင့်ဒီရေထဲမှာနေထိုင်တဲ့ငှက်တွေမှာအသက်ရှူလမ်းကြောင်းဆိုင်ရာအန္တရာယ်တွေဖြစ်စေပါတယ်။ဒါအပြင်ပင်လယ်ထဲမှာနေတဲ့ပင်လယ်လိပ်တွေဟာဆိုရင်လည်းပလတ်စတစ်အိတ်တွေကိုသူတို့ရဲ့ဂျယ်လီဖစ်ငါးတွေနဲ့မှားယွင်းစားသောက်မိတဲ့အတွက်ကြောင့်မလို့ သူတို့ရဲ့အစာရင်ဦးလမ်းကြောင်းတွေမှာပိတ်ဆို့မှုအန္တရာယ်တွေကိုကြုံတွေ့ရတတ်ပါတယ်။ဝါတာပေါ်လူရှင်ဖြစ်နိုင်တဲ့အကြောင်းရင်းနောက်တစ်ချက်ကတော့ရေထဲမှာစီးတွေယိုစိမ့်မှုကြောင့်ပဲဖြစ်တယ်။မရိန် environment မှာစီးတွေယိုစိမ့်မှုကြောင့်ဒီပတ်ဝန်းကျင်မှာနေထိုင်တဲ့ပင်လယ်ငှက်တွေနဲ့နိုတိုက်တံတားဝါတွေရဲ့အတောင်ပိုင်းတွေမှာစီးတွေဆုံးထင်ပေးချန်ကုန်တယ်။ဒီစီးတွေဆုံးထင်ပေးချန်နေတဲ့အတောင်ပိုင်းတွေကို သူတို့ရဲ့နှုတ်သီးလေးတွေနဲ့ရက်ပြီးတော့တန့်ရှင်းရေလုပ်ခြင်းအပြင်စီတွေကိုမြိုချမိပြီးတော့သူတို့အတွက်စိတ်တောက်တွေဖြစ်စေပါတယ်။ဒီလိုဒီတားကျအမျိုးမျိုးကြောင့်မလို့ငှက်တွေရဲ့အသက်ရှင်ရက်တည်နှုန်းဟာလည်းကျဆင်းလာတာကိုတွေ့ရှိရတယ်။ရေထဲမှာဓာတ်မြေဩဇာတွေပိုးသက်စေးရည်တွေပြန့်နှံ့စီးဆင်းမှုဟာဆိုရင်လေ water pollution ဖြစ်နိုင်တဲ့အကြောင်းရင်းတစ်ချက်ပဲဖြစ်တယ်။ pesticide တွေနဲ့herbicide တွေဟာဆိုရင်ရေထဲမှာနေထိုင်တဲ့မျိုးစိတ်တွေကိုအဆိပ်အတောက်ဖြစ်စေပါတယ်။water pollution ဖြစ်နိုင်တဲ့အကြောင်းရင်းနောက်တစ်ခုကတော့ဘလူးဆော့အဲကြေးလို့ခေါ်တဲ့ရေထဲမှာအဲကြေးတွေအများများပေါက်ရောက်ခြင်းပဲဖြစ်တယ်။ရေထဲမှာအဲကြေးတွေအများများပေါက်ရောက်တဲ့အတွက်ကြောင့်မလို့ ဒီရေထဲမှာအောက်ဆီဂျင်ရရှိမှုနည်းပါးပြီးတော့ရေမှာဆိုက်တောက်ဖြစ်စေတဲ့အဆိုက်တောက်ဖြစ်စေခြင်းရဲ့အကျိုးတရားမှုဟာဆိုရင်ဒီရေတွေပုတ်တိုးပြီးတော့ရေတွေရဲ့စီးဆင်းမှုဟာလည်းနှေးကွေးစေကုန်ပါတယ်။ဒီရေမှာနေထိုင်နေတဲ့ငါးတွေနဲ့ကုန်းတွေရေနေတဲ့တံတားဝါတွေဟာလည်းအောက်ဆီဂျင်ရရှိမှုနည်းပါးပြီးတော့သေဆုံးနိုင်တဲ့အန္တရာယ်တွေကြုံတွေ့ရတတ်ပါတယ်။ ဆက်ရုံလုံးရုံတွေကနေဆုံးထုတ်လိုက်တဲ့ဆုပ်ဖြစ်ပစ္စည်းတွေဟာဆိုရင်အဆိပ်အတောက်ဖြစ်စေတယ်။တချို့ကွန်ပေါင်းတွေကတော့ရေထဲမှာနေထိုင်တဲ့သက်ရှိတွေကိုအလွန်အမင်းမဲ့စိတ်တောက်ဖြစ်စေတယ်။ဒီသက်ရောက်မှုဟာဆိုရင်လူတွေပေါ်မှာပါလာပြီးတော့ကြာရောက်တတ်ပါတယ်။ chemical ပစ္စည်းတွေစုပြုံကြာရောက်ခြင်းကိုဘိုင်အိုအက်ကျူမူလေးရှင်းရယ်လို့ခေါ်ပါတယ်။ ဒီ bio accumulation တွေကိုစားသုံးမိတဲ့မျိုးစိတ်တွေအတွက်ယောဂအန္တရာယ်တွေဖြစ်စေပြီးတော့ဒီမျိုးစိတ်တွေကိုတစ်ဖန်ပြန်လည်ဖန်ယူစားသုံးမိတဲ့သက်ရှိတွေမှာလည်းယောဂအန္တရာယ်တွေဖြစ်စေပါတယ်။ water pollution ဖြစ်နိုင်တဲ့အကြောင်းရင်းနောက်တစ်ချက်ကတော့အပူချိန်လွန်ကဲခြင်းပဲဖြစ်တယ်။ဆက်ရုံလုံးရုံနေမျိုးပြားတွေကနေစီးဆင်းတဲ့ရေတွေဟာ အပူချိန်လွန်ကဲမှုတွေကြောင့်ရေစီးဆင်းမှုတွေနှေးကွေးကုန်တယ်။ပူနေတဲ့ရေတွေဟာဆိုရင်အောက်ဆီဂျင်ကိုထိန်းချုပ်နိုင်မှုအားယွံနေတာဖြစ်တဲ့အတွက်ဒီပူနေတဲ့ရေတွေမှာနေထိုင်တဲ့ငါးတွေနဲ့တခြားသက်ရှိတွေမှာဆိုရင်အသက်ရှူလမ်းကြောင်းဆိုင်ရာအန္တရာယ်တွေဖြစ်စေပါတယ်။ဆက်လက်ပြီးတော့ဒီချက်က atmosphere pollution လို့ခေါ်တဲ့လေထုညဉ့်ဉဏ်ချင်းအကြောင်းရင်းကိုရှင်းပြကြပါမယ်။ လေထုညဉ့်ဉဏ်ချင်းအားဆိုရင်လူသားတွေရင်ဆိုင်ရတဲ့ပတ်ဝန်းကျင်ဆိုင်ရာအကြီးမားဆုံးသောပြဿနာပဲဖြစ်တဲ့လေထုညဉ့်ဉဏ်ချင်းကြောင့်အဆင်မိုးတွေရွာသွန်းခြင်း၊အိုဇုန်းလွှာပျက်စီးခြင်းနဲ့ကမ္ဘာမြေကြီးပူနွေးခြင်းဖြင့်သက်ရှိတွေရဲ့ကျန်းမာရေး၊ဆောက်လုပ်ရေးလုပ်ငန်းတွေနဲ့စိုက်ပျိုးရေးလုပ်ငန်းတွေကိုပါအကျိုးဆက်တွေဖြစ်စေတယ်။လေထုညဉ့်ဉဏ်ချင်းအားဆိုရင် တက်ရှိတွေအတွက်လွန်ကဲစွာခန့်စားရခြင်းအချိန်ကြာမြင့်စွာရင်ဆိုင်ရခြင်းတွေကြောင့်မလို့လူသားတွေမှာဆိုရင်ပေါ်လူရှင်းဖြစ်နိုင်တဲ့အကျိုးသက်ရောက်မှုတွေဖြစ်စေပါတယ်။ပိုးသက်စေးရည်တွေအများအပြားဖြန့်ပတ်တုံးဆွဲခြင်းဟာဆိုရင်လေပတ်ဝန်းကျင်ဆိုင်ရာ
ညဉ့်ညံ့မှုတွေဖြစ်စေနိုင်တဲ့အကြောင်းရင်းတစ်ရပ်ပဲဖြစ်တယ်။ဟာဗီဆိုက်တွေနဲ့ပက်စတီဆိုက်တွေဟာဆိုရင်တက်ရှိတွေရဲမျိုးစိတ်တွေပေါ်မှာအန်တေရဲမျိုးမျိုးတွေဖြစ်စေပါတယ်။ထောင်900ခုနှစ်မှာရွာသွန်းတဲ့အဆင်မိုးကြောင့်အရိဒေတာမှာဖြစ်တည်နေတဲ့အဆောက်လောက်ရေလုပ်ငန်းတွေပအဝင်းကျင်ထိန်းသိမ်းရေးလုပ်ငန်းတွေ တစ်တော်လုပ်ငန်းတွေနဲ့ငါးမွေးမြူရေးလုပ်ငန်းတွေမှာပြောင်းလဲမှုတွေဖြစ်ခဲ့တာကိုလည်းလေ့လာတွေ့ရှိခဲ့ရတယ်။ဖွံ့ဖြိုးတဲ့အတိုင်းပြည်တွေမှာဆိုရင်အဆင်မိုးရွာသူချင်းအားဆိုရင်လည်းအကြီးမားဆုံးသောပြဿနာတစ်ခုပဲဖြစ်တယ်။မြို့ပြဒေသတွေမှာဖြစ်တည်နေတဲ့ကံမေကံမီးခိုးတွေကြောင့်လေထုအောင်ဆုံးလွှာမှာအိုဆုံးလွှာတွေဖြစ်ပြီးတော့အပင်တွေနဲ့တိရစ္ဆာန်တွေကိုပျက်စီးစေတယ်။ အလားတူပဲလေထုရဲ့ပေါဆုံးလွှာမှာလည်းအိုဆုံးလွှာတွေကိုပျက်စီးစေပါတယ်။အိုဆုံးလွှာဆိုတာကတော့ ultraviolet လို့ခေါ်တဲ့ခရမ်းလွန်ရောင်ခြည်ကိုဆုပ်ယူပေးတဲ့လွှာပဲဖြစ်တယ်။အိုဆုံးလွှာရဲ့ပမာဏနည်းပါးလာတာနဲ့အမျှကမ္ဘာမြေကြီးကိုကျရောက်လာနိုင်တဲ့ခရမ်းလွန်ရောင်ခြည်ရဲ့ပမာဏဟာများပြားလာနိုင်ပါတယ်။ကမ္ဘာမြေကြီးကိုကျရောက်တဲ့ခရမ်းလွန်ရောင်ခြည်ရဲ့ပမာဏများပြားလာပြီဆိုတာနဲ့ လူတွေမှာအရေးပြားကန်စာတွေဖြစ်လာနိုင်တဲ့အန်တရာယ်တွေကြုံတွေ့ရကြပါတယ်။ဖန်လုံးရဲ့အကျိုးသက်ရောက်မှုဟာဆိုရင်ပျက်စီးမှုအများအပြားဖြစ်စေနိုင်တဲ့အပြင်တခြားသောညဉ့်ဉန်းမှုပြဿနာတွေကိုလည်းဖြစ်စေပါတယ်။ဒါကတော့ဒီသင်ခန်းစာလေးနဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေကိုကျောင်းသူကျောင်းသားတွေ ဖြေချနိုင်ဖို့အတွက်ပေးထားခြင်းပဲဖြစ်ပါတယ်။တီချဲပို့ချခဲ့တဲ့ပေါ်လူရှင်မျိုးမျိုးကြောင့်တီချဲတို့ရဲ့ကမ္ဘာမြေကြီးကအရန်ကိုမောပန်းနေပါပြီ။တီချဲတို့ရဲ့ကမ္ဘာမြေကြီးကိုကာကွယ်စောင့်ရှောက်ဖို့အတွက်လူသားတိုင်းမှာတောင်းရင်ရှိပါတယ်ဆိုတဲ့အကြောင်းကိုသတိပေးရင်းနဲ့ပဲတီချဲရဲ့သင်ခန်းစာလေးကိုဒီနေရာမှာပါပဲအဆုံးသတ်ပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။